الرحمن الرحيم السلام عليكم ورحمة الله وبركاته منيكا جنو تنغانزا شيتي جنو ميسوروغو فابيا واري شيري بوزان ليري لي ميسوروغو جنو بيوبيا دواريဒီပေါ်မှာတချို့မိတ်ဆွေတွေလည်းရေးသားကြတယ်တချို့တွေကလည်းရေးတဲ့ပြီးသားလူကတော့မရေးတော့ဘူးပေါ့မရေးတဲ့တည်တဲ့သူအနေနဲ့တော့ဒါကိုသူရေးသားတယ်ရေးသားပြီးစူးစမ်းပြီးရေးတယ်ဘယ်လိုပဲဖြစ်စေကမှုမိတ်ဆွေတို့တည်ထားရမှာကရေးတဲ့အလုပ်ကများများလုပ်ပြီးဆိုလို့ရှိရင်နောက်ပိုင်းကျရင်များများရေးတတ်လာလိမ့်မယ်ဒီကကိုရင်းနေကြစာမဟုတ်တဲ့အပေါ်မှာခက်ခဲအများကြီးရှိလိမ့်မယ်ဥပမာဖြင့်ဟာဆွဲတာ salt ကိုဆွဲတာအဝိုက်ကလေးတွေဆွဲတာဟုတ်တယ်မလားဘယ်သူမှတော့ပကြီးစရာမဟုတ်တော့ဒီလိုပဲဆွဲတာဟုတ်လည်းခက်ခဲမျိုးဆိုတော့ရှိမှာပေါ့အင်ရှာလောတာလာတိတ်မကြခင်မှာစလုံးလှလာလေးရေးတဲ့လာပါလိမ့်မယ်စာဖတ်တဲ့နေရာမှာလည်းနည်းနည်းအာရုံစိုက်ပြီးတော့လိုက်ဆိုလို့ရအောင်ကျွန်တော်အတန်လေးလည်းခြားပေးထားတယ်ကြည့်မိတဲ့လူကစိတ်ထဲကလိုက်ဆိုတာထက်နှုတ်ကနေလိုက်ဆိုမယ်ဆိုရင်ကိုယ်အတန်ကိုကြားတဲ့အခါကျရင်တိတိကျကျပြန်ပြီးတော့မှတ်မိလာနိုင်တယ်ကိုယ်အတန်ကိုကြားတဲ့အခါကျငါဘယ်နေရာမှားနေလဲဆိုတော့အမှားကိုပြန်ပြီးတော့ပြင်ဆင်လို့ရတယ်အခက်အခဲတွေတိတ်မရှိတော့ဘူးبسم الله الرحمن الرحيم جاب جيب جوب جاج جيج جوج جد جيد جود الو پڑھو جد جيد جود خور خیر خور خاص کیس خوش خوش کیش خوش جاس جیس جوس جد جد جود حط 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 hút လို့မဖတ်တော့ဘူးเนาะဒါလို့လဲစလုံးတွေ page တွေဈေးတွေမနေ့ကကျွန်တော်ပြောထားတယ်ဈေးတွေကဈေးနဲ့ page ကိုတော့နည်းနည်းလေးဆွေဖတ်လိုက်ပါစပတ်ကိုတော့မျိုးစုတွေဆွေဖတ်တဲ့နေရာမှာအခက်အခဲတွေရှိတယ်အတန်မှားမှာဆိုလို့ကျွန်တော်မူရင်းတိုင်းဖတ်တယ်ဈေးနဲ့ page ကိုတော့အတန်ကိုနည်းနည်းလေးဆွေဖတ်ပါ RV ဖတ်လို့နော် hút တော့လည်းမဖတ်တော့ဘူး hút တော့အဲ့လိုမျိုးဖတ်လိုက်မယ် ja je jo jaf jef jof jef လို့ဖတ်မယ် jof လို့ဖတ်jaqo jeko joko jak jek jok jel jil jul khom khem khom စာအုပ်အပြည့်မပေါ်ဘူးတဲ့စာအုပ်အပြည့်မပေါ်ဘူးဆိုတော့စာအုပ်အပြည့်မပေါ်ဆိုကျွန်တော်လိုအပ်တဲ့သင်ခန်းစာနေရာကိုကျွန်တော်ကွက်ပြပြီးတော့ကျွန်တော်ဖတ်ပြမယ်ခင်ဗျစာအုပ်ရဲ့အပြည့်စာမျက်နှာအတွက်ကိုကင်မရာကဖမ်းလို့မလွယ်ဘူးဗျကျွန်တော်စာလုံးကြီးရှင်းရှင်းလင်းလင်းနဲ့မြင်ရအောင်ဒီဥစ္စာကိုကျွန်တော်လုပ်ပေးထားတာခင်ဗျကျွန်တော်သင်ခန်းစာနဲ့လို့ကျွန်တော်စာအုပ်ကလေးကိုရွှေ့ပြီးတော့ပဲတင်ပြပေးသွားမှာခင်ဗျJen, Jin, John. Ja, Je, Jo. Cái ông mà đó, Dalie, Rie, Sie. Tiếng Anh đáp đấy. Rồi, đi tiếng Anh mà cả. လည်းအရှိမဖတ်ခဲ့တဲ့အတိုင်းပဲမိတ်ဆွေတို့ကိုယ့်အနေကိုလည်းဖတ်ကြည့်ပြီးသွားပြီလို့ကျွန်တော်မျှော်လင့်ပါတယ်မနေ့ကကျွန်တော်ဒီနေရာကိုလည်းစံတက်ပုံလေးရိုက်ပြီးပို့ထားတာရှိတယ်
dab, dib, dub, ros, res, ros, zar, zir, sur, taf, dif, tof, daqa, tiqa, toqa, dal, dil, dol, raq, rik, ruk, dam, dim, tum, ron, rin, ron, zah, si, su ဒီစလုံးနှလုံးတွဲလေးတွေပေါင်းတဲ့နေရာမှာတေချာဖတ်တတ်သွားပြီဆိုရင်မိတ်ဆွေတို့အော်ရူစလုံးတွေမှာကအဲ့လိုမျိုးစပယ်ရေးစီတွေမပါဘူးဒါပေမဲ့ဘာလဲဆိုစလုံးရဲ့အတန်တော့ကလေးတွေမှန်အောင်ပဲလေ့ကျင့်ထားတာဖြစ်တယ်အတန်တော့ကလေးတွေမှန်သွားပြီဆိုတော့ဖတ်တဲ့အခါကျလို့ရှိရင်ရူမှာကတခြားဘာသာရပ်ဒီမှာလို့ရူမှာကစလုံးတစ်လုံးကအတိတ်ပဲ2မျိုး3မျိုးပြီးတယ်ဆိုတော့တော်တော်ရှားတယ်ဗျရူမှာကစလုံးတစ်လုံးကအတိတ်ပဲ1မျိုးပဲပြီးတယ်အဲ့တော့ဒီလိုမျိုးတစ်လုံးပဲစီးထားတယ်ဆိုလို့ရှိတာတစ်လုံးရဲ့အတိတ်ပဲရှိတယ်အဲ့တစ်လုံးကသူ့ရဲ့အတိတ်ပဲဘယ်နေရာပဲလာသူကဥထားပါတော့ sir ကိုပြောရဲဆိုလို့ရှိရင်နောက်တစ်ခါဒီနေရာမှာမြင်လို့ရှိရင်ဒီလိုစပယ်မပါပဲလေဒါကပါလဲ sir ပဲတိလိုက်တယ်အဲ့တော့ရေဘူးရအပြင်မှတ်သားထားရမှာလေးတွေကပါလဲဆိုတော့စလုံးတစ်လုံးက alif နဲ့ပေါင်းတဲ့အခါကြလို့ရှိရင် alif နဲ့တွဲထားတယ်ဆိုရင်သူကစပယ်ရှိတယ်လို့သတ်မှတ်ထားလို့ရတယ်စလုံးမှာရာနဲ့တွဲထားတယ်အခုရေနဲ့တွဲထားတယ်ပေါ့စလုံးကရေနဲ့တွဲထားတယ်ဆိုလို့ရှိရင်သူ့မှာဈေးရှိတယ်လို့ဒါသတ်မှတ်လို့ရတယ်စီးလိုမျိုးပေါ့အဲ့တော့စလုံးမှာဝါအောင်တွဲထားတယ်ဥပမာဖြစ်ဘာနဲ့ဘေနဲ့ဝါအောင်နဲ့ကိုတွဲထားတယ်ဆိုလို့ရှိရင်ဒါအတန်ထွက်ကလေးဘယ်လိုဖတ်ပူဒီလိုပဲထွက်တယ်သူကဘေနဲ့ဝါအောင်နဲ့တွဲထားတယ်ဘောက်ဆိုတာအာရဘီမှာထွက်တာဗျဥရဒူမှာကဘူထွက်တယ်ဘောက်လို့ထွက်တဲ့ဟာဆိုဘောက်လို့ထွက်ရမယ်ဆိုလို့ရှိရင်ဥရဒူမှာသူ့အနေနဲ့သူစပယ်လေးတက်ပေးထားတယ်စပယ်နဲ့ဖတ်ရမယ်ဝေါင်းပါတယ်စပယ်နဲ့တက်ဖတ်ရမယ်ဆိုစပယ်တက်ပေးထားတယ်ရာပါတယ်စပယ်နဲ့ဖတ်ရမယ်ဆိုလို့ရှိရင်စပယ်လေးတက်ပေးထားသူ့အနေနဲ့သူအော်တိုတက်ပေးထားဥရဒူစာအုပ်တွေမှာအဲ့တော့ဘာမှတက်မပေးထားဆိုလို့ရှိရင်အလစ်နဲ့တွဲထားရင်စပယ်တက်ဖတ်တယ်ရေနဲ့တွဲထားလို့ရှိရင်စီတက်ဖတ်တယ်ဝေါင်းနဲ့တွဲထားရင် page တက်ဖတ်တယ်ဒီပုံစံလေးတွေပဲစပယ်စီ page ကတော့လေ့ကျင့်နေနေထားပါဗျာဖြည်းဖြည်းလေးတင်ပြီးဟုတ်ကဲ့ပါခင်ဗျဖြည်းဖြည်းလေးတင်ပြီးမယ်ဗျာကြည့်စာဆပ်စစ်ဆုပ်တော့ကျွန်တော်3လုံးတွဲတစ်ခါဖတ်လိုက်ပြီဆိုနားပြီးတယ်ဗျအဲ့လို3လုံးဖတ်တယ်နော်အဲ့3လုံးဖတ်ပြီးတဲ့ခါကြလို့ရှိရင်နားပြီးမယ်အဲ့ဒီနားပြီးရှိမှလိုက်ဖတ်လို့ရတယ်ဆပ်စစ်ဆုပ်ဆက်စစ်ဆုပ် sad, sid, sod. Sar, sir, sol. Shash, shish, shush. Sato, sito, soto. Sa, se, so. Saf, sif, sof. Sako, seko, soko. Sag, sig, sog. Sal, sil, sol. Sam, sim, som. San, sin, son. Sa, si, so. So, sot, sit, sot. So, si, so. Sor, sir, sor. Sos, sis, sos. So, si, so. Sof, safe, sof.
Soko, seko, soko. Dol, dil, dol. Dom, dim, dom. လိုက်ဖတ်လို့ရပါခင်ဗျာအတန်လေးချပေးထားပါတယ်လိုက်ဖတ်ပါ Don, Duin, Don. So, se, so. ဒါကတော့သွေနဲ့ဇွေနဲ့သင်ခန်းစာဖြစ်ပါတယ်ဒီမှာလည်းသူနှလုံးတွဲစီပဲရေးထားတယ်ဥရဒူမှာက၅လုံးတွဲဆိုတဲ့စလုံးကတော်တော်ရှားတယ်အင်္ဂလိပ်ကိုစလုံးပြန်ဖလှယ်မှသာ၅လုံးတွဲလောက်ရေးပြတာဥရဒူမှာစလုံးမှာကအများဆုံးရေးမယ်ဆို3လုံး4လုံးဒါတန်းကုန်ပါပဲခင်ဗျာအဲ့တော့ဒီမှာကအတန်ထွက်တော့ severity page နေနဲ့ဖတ်တယ်ခဏခဏလေးဒီစကားပြောတယ်မှတ်မိအောင်နော်မင်းစုတို့ဖတ်ပါတော့ tos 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 toh te to tode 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 sor sir so tos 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 to te to tof tef tof Toko, teko, toko. Tok, tek. Val, sil, sol. Tom, toim, tom. Fan, sin, son. To, tui, to. Hei lý đi ba đây khá chạy lý tàn lý thuật đúng không? To, tui, to. Daကတော့ I နဲ့ Y နဲ့သင်ခန်းစာပါAbbe ibbe obbe Aje eje oje God kid god Kor kir kor Kosh kish kosh As is Aus. Aus is Aus. Af if of. Ak ek ok. Kal kel gol. အခုကျွန်တော်ရှေ့ ဖာနဲ့ဖေနဲ့ cough နဲ့ကိုကျွန်တော်အတန်းချမပြီးတော့ကျွန်တော်တောက်လျှောက်ဖတ်သွားမယ်မိတ်ဆွေတို့နောက်ကနေပြီးတော့အတန်းနဲ့တညီလေးလိုက်ဖတ်ပါနော် fa fat fit foot fa fe fo fad fid fod far fir fo fas face fos qod kid qod qod keto qodo qa ke ko qaf kef qof فوق فيق فوق فك فيك فوق فل فيل فل قم كم قم فن فين فن ف في فو كا كت كيت كوت كه كي كو كت كيت كوت كر كير غور كش كيش كوش كع كي كو كف كيف كوف قل كل كل كيل كل كم كيم كم كن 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 گه گه گو လာမြတ်တန်ခါတာဖြစ်သွားပြီလာမှာလည်းဒီလိုပဲပြီးတော့မှခင်ဗျဒီစလုံးလေးတွေပြီးသွားဆိုမေးဆိုတော့ဘာသာပြန်တဲ့ line အစီအစဉ်ရောက်လာပါမယ်ဘာသာပြန်ပြီးဆိုတဲ့ခါကျရင်တော့မေးဆိုတော့အလွတ်ချက်ကပါလိမ့်မယ်အလွတ်ချက်ကတဲ့သင်ခန်းစာတွေအများကြီးပေါ်လာပါမှာလာလက်လေးလို့လာလေးလို့လက်လေးလို့လောက်လေးလို့လက်လက်လေးလို့အဲ့ဒါကနုံခင်ဗျနုံလေးကိုတို့ကနုသွားလေးဖြောက်ထားတာခင်ဗျအဲ့ဒါကိုကျွန်တော် nurse နဲ့ပဲခင်ဗျနော် nurse nose nose
nose, nose, nose. La, le, lo. Left, left, loaf. Look, lick, look. Look, lick, look. Lal, lil, lul. Lam, lim, lum. Lan, lin, lun. La, li, lo. Tiye tengenza maka mimye tengenza pide ma mat mit mut mat mij mut mad mid mut mar mir mur mas mis mus mas mis mus mat mit mut ma mi mur maf mif muf mako miko muk mak mik muk mal mil mul mam mim mum man min mun ma mi mo ဒါသင်ခန်းစာတွေများတဲ့ပုံမှာကျွန်တော်ခြားခြားပြီးသင်စီရမလို့တော့ခင်ဗျာအရှိကမှရှိခဲ့သင်ခန်းစာတွေဖတ်လိုက်တာနဲ့ဖတ်တဲ့ခင်ဗျာဒါပေမဲ့စာအုပ်ကိုကြော်မသွားခြင်းနဲ့အတွက်ကြောင့်မလို့ကျွန်တော်သင်ခန်းစာအစဉ်လိုက်ကိုအမြန်လေးဖတ်သွားလိုက်တာနောက်ပိုင်းကျလို့ရှိရင်မိတ်ဆွေတို့ဒါစာအုပ်ဖတ်ပါစာဖတ်ပါများလာပြီဆိုလို့ရှိရင်ဒါတွေကရင်းပါပြီးသားဖြစ်သွားပါလိမ့်မယ် na nat nit not noch nich noch no nir nor အဲ့ဖတ်လို့ရတယ်ဗျတစ်ကိုတန်နဲ့ကိုပုံစံလေးနဲ့ကိုကျွန်တော်ရဲ့နောက်ကနေပြီးလိုက်ဖတ်ပါနဲ့တညီလေးကျွန်တော်အတူလိုက်ဖတ်လိုက်ပါ nas nis nos na ne no nak nik no nam nim nom na ne no ha hat hit hot had hid hot had hid hot har hir hor has his house has his house ဟုတ်တယ်ဗျခုနကတော့ဆောက်တယ်သူကျွန်တော်ကိုဒီမှာ message မှာပို့လာတာဒါက known မဟုတ်ဘူးဗျဒီက lam ဖြစ်မယ်ကျွန်တော်သတိမထားမိလဲဒီက lam ရဲ့အချမ်းသာနာဆိုတော့ဒါက lam လေးပါခင်ဗျ lam လေးဆိုတော့ဒီဥစ္စာ lam အခန်းဖြစ်တဲ့ပုံမှာကျွန်တော်တို့ known လေးတွေထည့်လိုက်တယ်အဲ့ဒါစောင်းဒီမှာလိုက်မထည့်ပါခင်ဗျအဲ့ဒါက lam ပါပဲ lam ကသင်ခန်းစာဖြစ်တယ်ကျွန်တော် lam ကသင်ခန်းစာကိုကျွန်တော်လည်းအမြန်စိတ်ကလောရတော့မှ lam ကိုမကြည့်မိလိုက်ဘူးဟုတ်တယ် lam ကဗျ lam ကိုတူလေးကြီးလိုက်တဲ့အခါမှာသူကဒီကျွန်တော်လည်းစလုံးကတော်တော်တူရုံးကြီးတဲ့ခါကျတော့နှုတ်သားတွေပဲကြံခဲ့တယ်ထင်လို့ခင်ဗျလမ်းပါခင်ဗျလမ်းနဲ့ပေါင်းထားတယ်ဟုတ်ပါတယ် hat het hot haf hef hof hako heko hoko hak hek hok hal hil hol ham him hom han hin honဒါက high makhlud เนาะဒါ high makhlud ရဲ့သင်ခန်းစာဖြစ်တယ်အဲ့တော့သူကဘာလဲဆိုတော့ဒီမှာစလုံးလေးတွေကရေးထားတဲ့အခါမှာသူကစပယ်လည်းမပါဘူးဇီရဲမပါဘူးဒါ high makhlud ဆိုတာကဟာတွေကိုရောထားတာဒီထဲမှာဟာရောထည့်ထားတဲ့သင်ခန်းစာလို့ပြောတာခင်ဗျာအဲ့ဒါဟာရောထည့်ထားတဲ့ဒီစလုံးတစ်လုံးကဟာနဲ့ရောလိုက်ပြီးဆိုလို့ရှိရင်ဘာတန်ထွက်လဲဆိုတာကိုသိဖို့လိုတယ်ဥပမာအဖြစ်ကျွန်တော်တို့မြန်မာစကားမှာပြောနေကြစကားလုံးပဲရှင်ဟာအိုးဒါကျွန်တော်တို့စလုံးလေးတွေမှာထွက်တဲ့အတန်လေးတွေရှိတယ်အဲ့ဒီမှာလေဟာရအတန်လေးတွေဟာတက်ကလေးတွေထွက်လာတယ်အဲ့တော့ဒီကအခုတော့ဒီနေ့ဘေးနဲ့ဟေနဲ့ပေါင်းလိုက်ပြီဆိုလို့ရှိရင်သူကဘာတန်ထွက်လဲဆိုတဲ့အတန်ရှိတယ်ဘေးနဲ့ဟေနဲ့ဘေးကဘေးနဲ့ဟေနဲ့ပေါင်းလဲဘာအဲ့လိုဖတ်တယ်ဘေးနဲ့ဟေနဲ့ပေါင်းတော့ဖာလို့တန်ထွက်တယ်ဖာဇီနဲ့ဖတ်ခြင်းဖေစပယ်နဲ့ဖတ်ခြင်းဖာအတေနဲ့ဟင်းနဲ့ပေါင်းတယ်ထလို့တန်ထွက်တယ်
တီနဲ့ဟင်းနဲ့ပေါင်းရင်ထလို့အတန်ထွက်တယ်ဒီမှာတီနဲ့ဟင်းနဲ့ပေါင်းတော့ဒီတီဟင်းနဲ့တီဟင်းနဲ့အတန်ချင်းကတိတ်ပြီးအတန်ထွက်ကတော်တော်ကြီးစင်နေဗျတိတ်မကွာသူတိတ်မပြီးတော့ကွာဟမှုမရှိဘူးထနော်ဈေးနဲ့ပေါင်းချင်းထဲဟုတ်ပြီနော်ထဲဖတ်ကြတယ်ထဖတ်တယ်ခုနလိုအတန်ဆွေပြီးဖတ်ခဲ့တဲ့သူတွေမေးဆွေများအတွက်ကဒီဥစ္စာကဖတ်တတ်သွားပြီအတန်ဆွေတတ်သွားပြီထလို့ဖတ်လို့ရတယ်ဟုတ်ပြီဒါကစပယ်နဲ့ဖတ်ချင်းထတီနဲ့ဆိုရင်ထေသူကထဆင့်တူးရဲ့အတန်ပြောင်းသွားတယ်အဲ့တော့ဒီလိုပဲဂျင်းနဲ့ဟင်းနဲ့ပေါင်းတယ်ဂျာဂျင်းနဲ့ဟင်းနဲ့ပေါင်းတယ်ချာဂျီဆိုတာကမိတ်ဆွေတို့ဖတ်ဘူးတဲ့စလုံးပဲဂျင်းနဲ့ဟင်းနဲ့ပေါင်းလိုက်တော့ဘာသာထွက်လာလဲချာဆိုတဲ့အတန်ထွက်တယ်နော်ခုနကြလို့မထွက်ပါဘူးချလို့ထွက်တယ်သူကအတန်ပူပြီးတော့လေးနဲ့တယ်ဟီနဲ့ပေါင်းလိုက်ဒါအဲ့လိုမျိုးပဲရေနဲ့ဟီနဲ့ပေါင်းတယ်ရာကဖ်နဲ့ဟီနဲ့ပေါင်းတယ်ခါကဖ်နဲ့ဟီနဲ့ပေါင်းတော့ကာမမိသားမသိဘူးခင်ဗျာအဲ့တော့ကျွန်တော်လိုက်ဖတ်ကြည့်ပါဘာဖာထဂျာချာဒါရာခါဒါအဲ့လိုမျိုးပတ်တယ်နှစ်ခုပေါင်းတဲ့အခါမှာအတန်ပြောင်းသွားတယ်အတန်ကဘေလို့ပတ်တယ်ဒါပေမဲ့ဘေကိုအလစ်နဲ့ပေါင်းတော့ဘာဖတ်တယ်ဘေကိုပေါင်းနဲ့ပေါင်းတော့ဘူးဘေကိုရေနဲ့ပေါင်းတော့ဘီဘေကိုလမ်နဲ့ပေါင်းတော့ဘယ်ဟုတ်တယ်နော်အဲ့လိုမျိုးဖတ်တယ်ဒါပေမဲ့ဘေကိုဟီနဲ့ပေါင်းတဲ့အခါကျတော့ဘာဘေကိုလမ်နဲ့ပေါင်းတယ်လမ်နဲ့ပေနဲ့တွဲလိုက်ပြီဆိုလို့ရှိရင်သူ့ကိုပတ်ဖတ်မယ်ပုတ်ဖတ်မယ်ဒီသူပေရဲ့အတန်မပြောက်ဘူးဒါပေမဲ့ပေကဟီနဲ့ပေါင်းတဲ့အခါကျရင်တော့သူ့အတန်လေးကပြောင်းသွားတယ်ဖာအဲ့တန်လေးပြောင်းတယ်တေကဟေးနဲ့ပေါင်းတဲ့ခါကြလို့ရှိရင်လေသူ့အဲ့တန်လေးပြောင်းသွားတယ်ထအတန်လေးပြောင်းသွားတယ်ထဆင်တူရဲ့အတန်မှာတေပဲဒါပေမဲ့ဟေးနဲ့ပေါင်းတဲ့ခါမှာထဆင်တူရဲ့အတန်လေးပြောင်းသွားတယ်တေပဲဟေးနဲ့ပေါင်းတဲ့ခါမှာထဆင်တူအတန်ပဲပြန်ပြောင်းတယ်ဒါပေမဲ့ထဆင်တူအတန်ပျော့လေးပဲတေနဲ့ပေါင်းတယ်ဆိုတာသိအောင်တေနဲ့ပေါင်းတယ်ဆိုတာသိအောင်အတန်လေးပါတယ်ထဂျင်းကဟင်းနဲ့ပေါင်းတယ်ဂျာဂျေကဟင်းနဲ့ပေါင်းတယ်ချခါခွေးရပင်းရဲ့အတန်ပြောင်းသွားတယ်ဂျေပဲဂျေဆိုတာကခါခွေးတန်မဟုတ်ဘူးဒါပေမဲ့ဂျေကကြီးရပင်းရဲ့အတန်ပဲဒါပေမဲ့ဂျေကကြီးဟင်းနဲ့လည်းပေါင်းရောအတန်ပြောင်းသွားတယ်ချဒါကဟင်းနဲ့ပေါင်းတယ်ဒါကဟင်းနဲ့ပေါင်းတော့ဒါရေကဟင်းနဲ့ပေါင်းတော့ရာကဖ်ကဟင်းနဲ့ပေါင်းတော့ခါမှတ်မိလားကဖ်ကဟင်းနဲ့ပေါင်းတော့ကာမှတ်မိလားမသိဘူးခင်ဗျအဲ့တော့ဒီမှာတော့သုံးလုံးတွဲပြီးလိုက်တယ်မိတ်ဆွေတို့ဒီစလုံးကြီးတန်ဒီတန်လေးကြားဘူးလေဗျတေကဟင်းနဲ့ပေါင်းတော့ခုနကကျွန်တော်ပြောတယ်ထလို့တော့တယ်အဲ့တော့ alif ဘတ်ထည့်ပါထမှတ်ပြီနော်အဲ့တော့ဒီဘက်မှာလေကဖ်ကဟင်းနဲ့ပေါင်းတော့ဘာလဲထွက်လဲခါalif ဘတ်ထည့်ပါနော်ခါဒီမှာမေးဆွေတို့သူတို့စပယ်စီ page ဒီမတက်ပြီးတော့ဘူးဒါကကိုယ့်အနေကိုပဲတက်ပတ်လိုက်ပါဘေနဲ့ဟင်းနဲ့ပေါင်းတော့ဘာမေးဆွေပတ်ဘူးလေအဲ့တော့ really ပဲထည့်လိုက်တယ်ဘာဒီမှာမေးဆွေတို့ကျွန်တော်ပြောဘူးတယ် तू က page ထည့်ဖတ်ရမယ်စလုံးကြီး तू က तू auto ထည့်ပေးပါတယ်လို့ဟုတ်ပါတယ်နော်ဒါ page នេះမှာ auto လေးထည့်ပေးတာလေဘေနဲ့ဟင်းနဲ့ပေါင်းတယ်သူ့ရဲ့စပယ်နဲ့ပေါင်းရင်ဘာတော့ဘာ page နဲ့ပေါင်းတော့ဘူးသူကစင်မာလာတယ်ဟေတန်လေးရောစင်တန်လေးရောတွဲပြီးတခါတည်းတစ်လုံးနဲ့ဖတ်လိုက် boss ဘေးနဲ့ဟင်းနဲ့ပေါင်းတယ်ဘာတေးပါတဲ့ but ဆွေးလေးပါသူကစပယ်တက်ဖတ်မယ်ဆိုရင်ဖာစီမှာတက်ဖတ်မယ်ဆိုရင်
Pine in the bono, pa. The better pedo, paru. Zeta pedo, pir, rebate pound. Da, hide, da. Pine bon, tap, tap, dub, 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 Darwin, no? A daily Darwin. Da, hinabon, da. Kafda, duck, duck, duck. Te hinabono, ta. Te hinabono, Mizra, ta. Mima duedo, tam, tam. They see the young Ali, Mammy, and a call up and out of Diva. Deja at the pool lubare, tam, tam. Jim hinabono, ja. Tiba duero, chat. Tiba duero, chat. He than Leo, pout, harapper, chat. Chat. Theatre. J. Hinebono, cha. Numba duero, chan. Mammy Lamdu, J. Hinebono, cha. Numba duero, chan. J. Hinebono, cha. Tiba duero, chat. Chat. Theatre, chat. Da hinebono, da. Riba duero, dar. Dar. Kaf hinebono, ka. Lamna duero. Taga tuga kaf ko zine pabuda ko zili papi thare. Kaf hinebono, ke lupapa. To sabene ka. Zine bono, ke. Ke. Lamne bon, lama duero, kill. Upon Maroma Misudu, the Salon Ziga, who all go young in the Kajan, Kafka Halo Pinide, Megero Duga Boanam, Pir Lupakina, no? Pir. Ya, kill. Gaf Hinebono, ka. Lamadero, kal. Gaf Hinebono, ko. Ruibadero, kor. Gaf Hinebono, ga. Ribadero, girl. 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 Lam. Gavne. Sine bonero, lick, hele, lick, ka, kafiga, kale, Karma, kafia, kadaro, lick, Roga, Sabesido, ro, Riga, Sabesido, ro, Kafiga, ka, ruck, Mamilam dikma, Piriga, per, Rino, per, Hyatt, here, Danino, no? Lam tinebono, let. Hinebono, let. Sindadebono, sud. Haneduero, hineduero, sud. Now, Abu Majida Daro, Arabi Saloma, one markable and maftu, or maruf, one majahul. One markable and maftu, one maruf, majahul. Dagar, Arabi Saloni, would do a jibiatava. One year, a jimar, Zabashide. Pido Maruf ne Majuhu Maruf Suraga Atan O Pipi Dada ne De Bada Tere Pade Majuhu Sura Sui Bido Pade. Era Upiora Au O Ulubade U Bau Bo Boo Alupade. Mesuru army packet old tabish. Very old tabish ya do a Majuhu Biara. No, a Majuhu Biara, sui pade. Au, o, bau, bo, boo. Chow, jo, ju. Ju, dau, do. Row. Ro, ru, so, su, fo, fu, go, hu, low, lu, mo, mu, how, ho, hu. Mami lam dikma. Jagaro, see it, Bowden Liba,
ရေမှာလည်းဒီလိုပါပဲခင်ဗျာသင်ခန်းစာပြီးတော့မှာပါဒီသင်ခန်းစာရေးပြီးသွားပြီဆိုလို့ရှိရင်တစ်ပတ်မှမိတ်ဆွေတို့ဘာသာပြရမယ့်စာသင်ခန်းစာတွေရောက်လာပါပြီဒီမှာသူကဗာရေးထားလဲဆိုတော့သူကयार जिससे पहले ज़बर या मारूफ या मजहूल ये मारूफ ये मजहूल तो ये अलिमा ज़बर शीरे ये मारूफ ने ये मजहूल तो ये मारूफ या अतन का ब्लूट वाले सुरो अतन डेट वाले आई ई ये मजहूल अतन स्वीट वाले ए आई ई ए बाई बी बे चाई ची चे दाई ती दे राई री रे साई सी से फाई फी फे ताई की के लाई ली ले माई मी मे नाई नी ने वाई वी वे हाई ही हेဒီလိုစလုံးလေးမှာဇဘယ်တက်လိုက်ဟဲဖြစ်သွားတယ်ဟဲဖြစ်သွားတယ်အဲ့ဒါဇေရှိတော့ဟေးလို့ပါတယ်ဟိုင်ဟီဟေးအဲ့တော့မိတ်ဆွေတို့ရားရဲ့သင်ခန်းစာပြီးသွားပြီစလုံးနှလုံးတွဲရဲ့အတန်သင်ခန်းစာ24သင်ခန်းစာ24မှာတော့ကျွန်တော်ဒီမှာရက်လိုက်ပြီးကျွန်တော်သင်ခန်းစာ9ကနေပြီးတော့စပြီးတော့23ထိမိတ်ဆွေတို့ဒါသင်ပေးတဲ့စလုံးပေါင်းတဲ့ပုံစံလေးတွေအကုန်လုံးမိတ်ဆွေတို့လည်းမှတ်မိသလောက်ဖြစ်သွားတယ်အဲ့တော့မိတ်ဆွေတို့အနေနဲ့ဒီစလုံးသင်ခန်းစာလေးတွေကိုတည်တည်ချာချာလေးလိုက်ပတ်ပြီးတော့စလုံးတွေကိုတည်တည်ချာချာပေါင်းဖို့လိုပါတယ်တေချာပေါင်းပြီးတော့လိုက်ဖတ်မယ်တည်တည်ချာလေးပြန်ပြီးတော့ရေးတတ်ဖို့လည်းလိုပါတယ်စလုံးတွေကကျွန်တော်ဒီမနေ့ကရေးပြတဲ့တစ်လုံးချင်းရေးတဲ့နေရာမှာတွဲတဲ့နေရာလေးတွေမှာနည်းနည်းလေးတော့ခက်ခဲရှိနေမယ်အဲ့ဒီရှိနေတဲ့အခက်ခဲလေးတွေကိုမိတ်ဆွေတို့ကြော်ပြဖို့အတွက်ကအချိန်လေးနည်းနည်းပေးရမယ်အဲ့ဒါကပါဆိုစလုံးရေးတဲ့အခါမှာစလုံးတွေကိုစိတ်ရှိလက်ရှိလေးနဲ့ထိုင်ပြီးတော့မတူတူအောင်ဆွဲတတ်ဖို့လိုတယ်မတူတူအောင်ဆွဲမှပဲမိတ်ဆွေတို့ခက်ခဲကိုကြော်ဖြတ်နိုင်မှာဖြစ်တယ်တဖြည်းဖြည်းနဲ့သူကဆွဲချင်းနဲ့သူကတူလာလိမ့်မယ်ကျွန်တော်မနေ့ကတော့ကျွန်တော်မာကာပန်နဲ့ရေးပြကျွန်တော်မိတ်ဆွေတို့ကိုဒီနေ့မှာကျွန်တော်မာကာပန်နဲ့ရေးမပြဘူးကျွန်တော်ဘောပင်နဲ့ပဲကျွန်တော်ရေးပြမယ်မိတ်ဆွေတို့တည်တည်ချာချာလေးတက်ပြီးပါသူကဘီနဲ့ဟီနဲ့တွဲတဲ့ဟာမျိုးကြလို့ရှိရင်သူကဒီလိုမျိုးလေးရေးတယ်ပီနဲ့ဟီနဲ့တွဲတယ်ဖာအတန်လေးထွက်တယ်တီနဲ့ဟီနဲ့တွဲတယ်ထာအတန်လေးထွက်တယ်တီနဲ့ဟီနဲ့တွဲတယ်ထာပုံစံလေးဖြစ်တယ်ဒါကစလုံးကိုကျွန်တော်အကြမ်းမြင်ရေးပြတာပါအဲ့လိုမျိုးပဲအပေါ်မှာမိတ်ဆွေတို့ဖတ်ခဲ့တဲ့စလုံးသင်ခန်းစာတွေထဲမှာဆိုရင်ဘာတွေရှိလဲဆိုရင်ဒီလိုသင်ခန်းစာဒီလိုစလုံးလေးတွေရှိတယ် hajj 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 အဲ့ဒီသင်ခန်းစာလေးရှိတယ် hajj ဆိုလို့ရှိရင်ဟာဒီလိုရှိတယ် hajj ဒီမှာသူကတင်တယ်သူပုဒ်တူတဲ့ပုံပြီးဆွဲမယ်ဆိုလို့ရှိရင်ကျွန်တော်ဘောပင်ထောက်သွားတယ်ပေါ့မှာဒီလိုလေးသူကိုရေးလို့ရတယ်
ဒါဘောပင်နဲ့ရေးတယ်ခဲတဲ့နဲ့ရေးမယ်ဆိုရင်တော့စလုံးဆွဲရတာမှန်ပါလိမ့်မယ် has ဆိုလဲ has ရေးမယ် sort ကိုရေးတဲ့အခါမှာမိတို့မနေ့ကကျွန်တော်ပြောခဲ့ sort ကဒီလိုလေးရေးတယ် sort ကအဲ့တော့သူ့ကိုဒီမှာဟာလေးနဲ့တွဲဖြစ်တယ်ဟေးလေးနဲ့တွဲတယ်အမဒီအဲ့လိုမျိုးပဲဟေးလေးနဲ့ပဲသူကို sort ကိုရေးမယ်ဟုတ်အဲ့ဆိုမှတ်မိလားမသိဘူးအရှိမ curve နဲ့ i နဲ့တွဲတဲ့စလုံးလေးမှာမင်းတို့ပြန်လေ့ကျင့်ကြည့်ပါအဲ့ဒီ curve နဲ့ i နဲ့တွဲတဲ့နေရာမှာလည်းအဲ့လိုမျိုးလေးပဲအဲ့မှာကျွန်တော်သင်ခန်းစာ16မှာ curve အကြောင်းပါတယ် curve to အကြောင်းပါတယ် curve နဲ့ဆွဲတာချင်းတူတယ်အဲ့တော့ curve နဲ့အကြောင်းကြည့်ပါcurve တော့ i နဲ့တွဲပြီဆိုလို့ရှိရင် curve ကိုမသိဘူး curve ကိုပဲ curve လို့ဟိနေတော့လေသူကအော်တူစလုံးတွေမှာကဆွေတဲ့အတွက်ကြောင့်မလို့ဒီမှာသူမိတ်ဆွေတယောက်ကကျွန်တော်ပြောတယ် ultra page ပါတော့ဦးမဟုတ်ဘူးလားဆို RB မှာကျွန်တော်တို့ဖတ်ခဲ့တဲ့အချိန်မှာတော့ကျွန်တော်တို့က ultra page ဆိုတဲ့စလုံးတွေကိုကျွန်တော်ဦးလို့ကျွန်တော်တို့ဖတ်ခဲ့တယ်ဒါကို urdu မှာကဆွေတော့ကျွန်တော်အချိန်မှာတော့ကျွန်တော်ပြောတယ် page ကိုနည်းနည်းလေးဆွေဖတ်ပါဦးလို့ဖတ်ပါဦးလို့ဖတ်ပါဒါပေမဲ့ဒီဥစ္စာကိုဦးလို့ဖတ်လို့ရှိရင်မိတ်ဆွေတို့ RB ရဲ့ပုံစံမှာကဦးလို့ဖတ်တယ်ဒါပေမဲ့မိတ်ဆွေတို့ရှေ့မှာဖတ်ဘူးတဲ့တော်များများလူတွေသိတယ်လူစရီတို့တိစရီတို့ရောက်လာပြီဆိုလို့ရှိရင်အဲ့ဒီမှာဒီစလုံးမျိုးလေးတွေးလိမ့်မယ်တွေးတဲ့အခါမှာဘလူးမှာဦးလို့မဖတ်ဘူးအိုးလို့ပဲဖတ်တယ်ဦးလို့ဖတ်ကြတာများတယ်ကျွန်တော်တို့ဆရာတွေတော်တော်များများကိုလည်းကျွန်တော်ဒီကိစ္စကိုကျွန်တော်မေးဘူးတယ်ဒီဥစ္စာကိုသူကအိုတူမှာအဲ့လိုဟောအိုလာဘေ့ကိုဆွေးပြီးတော့ပဲဖတ်တယ်တဲ့အိုးလို့ပဲဖတ်တယ်အဲ့တော့ကျွန်တော်အဲ့ဒါဦးလို့ဖတ်တော့ကြောင့်မလို့ကျွန်တော်အောက်ဦးလို့တင်တာဖြစ်တယ်အဲ့တော့တကယ်လို့ကျွန်တော်အနေနဲ့မှားတယ်ဆိုလို့ရှိရင်မေးဆွေတို့အနေနဲ့ပြန်ပြီးတော့ကျွန်တော်ကိုပြင်ပေးလို့ရတယ်ကျွန်တော်ကလည်း professional ကျွမ်းကျင်တဲ့ဆရာတယောက်မဟုတ်ပါဘူးကျွန်တော်ကလုံးဝပကဘာမှအမှားမရှိအောင်ကျွမ်းကျင်တဲ့လူသားမဟုတ်ပါဘူးခင်ဗျာကျွန်တော်ကလူသားတယောက်ဖြစ်တော့မှားကောမှားနိုင်တာရှိပါတယ်အဲ့တော့မေးဆွေတို့အနေနဲ့ကျွန်တော်အနေနဲ့မှားရခဲ့တာရှိလို့ရှိရင်ပြန်ပြီးတော့ပြင်ပေးလို့ရပါတယ်ကျွန်တော်ဒီဆန္ဒကညီမပြည်မှာရှိနေတဲ့မိတ်ဆွေတွေအခုလိုအိမ်ထဲမှာနေတဲ့ကာလမှာဒီလိုမျိုးအော်တူဘာသာရဲ့စာပေလေးတွေသူတို့အနေနဲ့လေးနာလိုက်မယ်ဖတ်သားနိုင်မယ်ဆိုလို့ရှိရင်သူတို့တွေနဲ့အတွက်အများကြီးအကျိုးဖြစ်မယ်နောင်လာနောင်သားတွေကိုလည်းပြန်ပြီးတော့သင်ပေးလို့ရမှာဖြစ်တယ်ကျွန်တော်အနေနဲ့ဒီထဲမှာစောက်ထဲမှာရှိတဲ့အကြောင်းအရာကိုစာမသင်ခင်မှာကြိုပြီးတော့လေ့လာခဲ့တယ်ဒါပေမဲ့စာသင်တဲ့အခါမှာတစ်ချက်တောင်တစ်ခါတည်းကျသတိလစ်သွားတဲ့အခါမျိုးတွေမှာတော့ကျွန်တော်တစ်ချက်မှာမှားသွားတာရှိတယ်အခုကဖြစ်တော့ခုနကလမ်းမှာတော့လို့ရှိရင်ကျွန်တော်ကလမ်းကသင်ခန်းစာကိုမိတ်ဆွေတယောက်လှမ်းထောက်တဲ့ဆရာလမ်းသင်ခန်းစာမဟုတ်ဘူးလားဟုတ်ပါလားခင်ဗျာတက်ကလမ်းလေးပါကျွန်တော်မှားပြီးတော့ကျွန်တော်နုံတိုးပြီးတော့ကျွန်တော်ပြောမိတယ်အဲ့ဒါကဘာလဲဆိုဒေထောက်သေးသေးချာချာကြည့်ထားပါလျက်နဲ့တော့ဖြစ်တတ်တာလေးတွေရှိတယ်အဲ့တော့မိတ်ဆွေတို့အနေနဲ့ကျွန်တော်အနေနဲ့တကယ်လို့ရှော့ကရှိရင်လည်းပြောဆိုလို့ရတယ်ဒီထဲမှာဘယ်လိုအခက်အခဲတွေရှိတယ်ကျွန်တော်တို့ဖတ်ရတာအဆင်မပြေဘူးဒီလိုမဖတ်ရတဲ့မိတ်ဆွေတွေကကျွန်တော်တို့ဖတ်ရတာအဆင်ပြေဘူးဆိုရင်လည်းပဲပြောလို့ရတယ်ကျွန်တော်လည်းဒီဥစ္စာကိုလေ့လာပြီးတော့သင်ခဲ့တာဖြစ်တယ်အဲ့တော့မိတ်ဆွေတို့အနေနဲ့ရေးသားတဲ့အခါမှာပဲဖြစ်စေဖတ်တဲ့အခါမှာပဲဖြစ်စေအခက်အခဲတစုံတရာဖြစ်တယ်ဆိုရင်ကျွန်တော်ဒီ page ကနေပြီးတော့ကျွန်တော် Messenger link ကိုကျွန်တော်ပေးထားတာရှိတယ်အဲ့ဒီ Messenger link ကအဲ့တော့ဒီ page ကနေပြီးတော့ကျွန်တော် Messenger link ပေးထားတာရှိတယ်အဲ့တော့ပေးထားတဲ့ Messenger link ကနေပြီးတော့မိတ်ဆွေတို့ကျွန်တော် Messenger ကိုဆက်သွယ်ပြီးတော့ကျွန်တော်ပင်နေရာလေးတွေမှားခဲ့တယ်ဆိုတာကိုလည်းပြောလို့ရသလိုကျမတို့ရေးထားတာအဆင်ပြေတယ်မပြေဘူးလားကြည့်ပေးပါဆိုပြီးတော့လည်းစက်ခိုင်းလို့
ရပါတယ်ကျွန်တော်တို့ရေးတဲ့မှန်လားမမှန်ဘူးလားဆိုပြီးစက်ခိုင်းလို့လည်းရပါတယ်ကျွန်တော်ရဲ့ဒီ page ထဲမှာကဆရာတွေလည်းရှိတယ် mufti တွေလည်းရှိတယ်အများကြီးရှိကြပါတယ်အဲ့တော့ဘာပဲဖြစ်ဖြစ်သာသနာရဲ့အလုပ်ကိုလုပ်တဲ့အခါမှာကျွန်တော်တို့ကတယောက်တယောက်ကိုအချင်းပွားအငင်းပွားနေတဲ့အလုပ်တွေမလုပ်ဖ ne အားလုံးညီညီညွတ်ညွတ်နဲ့ဘာဖြစ်ဝိုင်းဝန်းကိုညီပံ့ပိုးပေးမယ်ဆိုရင်ကျွန်တော်ကလည်းအဆင်ပြေပါတယ်မိတ်ဆွေတို့လည်းအများကြီး support တွေရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ရေးသားတဲ့ပုံစံလေးတွေကိုမိတ်ဆွေတို့တေချာလေးတွေမှတ်ထားပေးပါမိတ်ဆွေတို့လိုက်ပြီးတော့ရေးပါဆွဲတဲ့ပုံစံလေးတွေကနည်းနည်းလေးမိတ်ဆွေတို့ခက်ခဲရှိမယ်အဲ့တော့ဟေနဲ့ပေါင်းတဲ့စလုံးလေးတွေရှိတယ်တီနဲ့ဟေနဲ့ပေါင်းတယ်ဆိုလို့ရှိရင်တီမမီလာမသိဘူးခင်ဗျာထားလို့ရေးတယ်ခုနကတော့ကျွန်တော်ဖတ်ခဲ့ရတဲ့ထားဆိုစလုံးလေးဒီစလုံးလေးတွေကတော့မိတ်ဆွေတို့တေချာပြန်ကြည့်ပါခါလို့ရေးတယ်ဘော့လို့ရေးတယ်ကိုပြန်လေ့ကျင့်ပါမိတ်ဆွေတို့ဒါရေးတဲ့ရှင်တဲ့မိတ်ဆွေပေါ့စိတ်ရေးတာဝါသနာပါတယ်ရေးရှင်တဲ့ဆိုလို့ရှိရင်ရေးလို့ရတယ်ဖတ်တာပဲဝါသနာပါတယ်ဆိုလို့အင်ရှာအလ္လာဟ်တာလာဥရဒူဒူစရီတစီတော့ဆိုမိတ်ဆွေတို့အမြဲတော်တော်ကြီးကိုဖတ်တတ်သွားလောက်တဲ့အနေထားဖြစ်သွားပါပြီခင်ဗျာအားလုံးပဲတရားစိတ်ဝင်စားနဲ့တည်ချာချာကိုလိုက်ပြီးတော့မှတ်သားပြီးတယ်တည်ယူပြီးတဲ့အတွက်ကြောင့်မလို့အလောရှင်မြတ်ကအများကြီးအစားပေးမှာပါခင်ဗျာအစ္စလာမုအလိုင်ကွမ်ဝါရဟ်မတ်တူလာဟီဝါဘရကာတူ